Good morning. Dialogue. Dialogue me people. Teenage not so damn much. I got all. Hey, I am Murazon. Hey, I am Murazon. Can you shoot crypto PI at Jungle? มาตีดีเดะลูกชมเปียวเปียเลยครับเสร็จๆพี่แล้วเฉชิ้นมิดาเนี่ยเปียวเปียบ่พอจังหวะไตตันโนซอโลเลยบาจังเลยซอรอตะมาจั้นซาเรมาตะชั่ว ဖရာအကြောင်းတရားအကြောင်းပြောတယ်ဆိုတာကလူကေတင်ချင်းရဖို့ဖရာနဲ့တကယ်ထိတွေ့ဖို့မဟုတ်ဘူးသူတို့ဖွဲ့ထားတဲ့အသင်းထဲကိုဝင်စေခြင်းလို့ပြောခြင်းဖြစ်တယ်အဲ့တော့တကယ်ရှုတတ်တော်တင်ချာရှိစဉ်လူလောကမှာရှိစဉ်အခါမှာဘာပြောလဲဆိုတော့ဖာရိရှဲတင်တို့ဟာဖာရိရှဲဆိုတာကဒီအရိခေတ်တုန်းကဖရာအလုပ်လုပ်တဲ့လူတွေပြောတာတင်တို့ဟာကုန်းတဒံရေးတဒံနဲ့ ဘာသာဝင်လူတက်ကိုရှာတယ်တဲ့နော်အဲ့ဒီလူတက်ကိုရတဲ့အခါမှာဘာသာဝင်အတက်ကိုရတဲ့အခါမှာနှစ်ဆသောငရဲသားဖြစ်စေတယ်ဆိုတော့အဲ့ဒီခေတ်တုန်းကဒီဘာသာရေးသမားတွေကိုတကယ်ရှုအလုပ်ကိုပြောခဲ့တာနှစ်ဆသောငရဲသားဖြစ်စေတယ်သူတို့ကဖရာအကြောင်းလူကိုပြောခြင်းကလူကယ်တင်းရဖို့အတွက်မဟုတ်ဘူးအတင်းသားပွားလာဖို့ တော့တချို့ကြတော့လေဖရာကိုတေချာတိသွားတဲ့အခါမှာဖရာတကယ်ရှိတော်လည်းတိတယ်ဘလို့မှပါးစပ်နဲ့ဖွင့်ပြောလို့မရအောင်တော့မှတကိုးကြီးရဆိုတော့လည်းတိတယ်ဆိုတော့သူတပါးကိုပြန်ပြီးတော့ကြေတင်းရရဖို့အတွက်ဝေငှတဲ့အခါမှာဒေါသပါလာစိတ်မရှိခြင်းတွေပါလာ သူတို့ငါပြောစရာရှိတာပြောမကွာသူတို့ယုံကြည်ယုံမယုံကြည်နေသူတို့ဖြစ်ချင်တာဖြစ်သွားဆိုရင်စိတ်မျိုးလေးတွေခါတိုင်းမှာပါလာတတ်တယ်အဲ့ဒါကြောင့်မလို့ဒါကျွန်တော်ကိုကျွန်တော်လည်းသတိပေးရလဲပါတော့နော်ကျွန်တော်လည်းတစ်ခါတစ်လေမှာအဲ့လိုဖြစ်တတ်တယ်လူတွေယုံကြည်ယုံမယုံကြည်နေကျွန်တော်ပြောစရာရှိတာကျွန်တော်ပြောမယ်တစ်ခါတစ်လေစည်စနာထားတဲ့နေ့လောက်မထားရဘူးအချိန်လေးရှိတာပေါ့နော်ဆိုတော့ ဖရာတခင်ရဲ့ချစ်ချင်းမေတ္တာလူသားတွေပေါ်မှာအိမ်ပထမကြီးမာလူတိုင်းလူတိုင်းကလူရဲလို့ဖြစ်လာတဲ့အခါကျလို့ရှိရင်ပညာမတတ်တဲ့ဘဝကနေပညာတတ်ဖြစ်အောင်ကြိုးစားတယ်စင်းရဲတဲ့ဘဝကနေပြီးတော့ချမ်းသာအောင်ကြိုးစားတယ်တာမန်လူဘဝကနေပြီးတော့ဖရာဖြစ်အောင်တရားကျင့်လူတွေမှာအဲ့လိုစိတ်သဘောထားမျိုးရှိတယ် ကိုယ့်ရဲ့ရှိတဲ့နေရာမကောင်းတဲ့နေရာနေပြီးတော့ကောင်းတဲ့နေရာရောက်အောင်လူတွေကကြိုးစားတယ်။ဒါပေမဲ့ဖရာသခင်ရဲ့တပါးပြီးတော့တားတော်သခင်ယေရှုခရစ်တော်ဖရာကြတော့အဲ့လိုမဟုတ်ဘူး။ကောင်းနေတဲ့ဘဝကနေပြီးတော့ဟိုရှင်ပြောလို့ရှင်နွားစကတဲ့ဝင်လာတာပေါ့နော်။ကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေကကိုယ်ကွယ်နေတဲ့ဘဝ စကြဝဠာကဘာတစ်ခုလုံးကိုဖန်ဆင်းတဲ့ဘုရားဘဝကနေပြီးတော့လူဘဝတွေကိုဆင်းလာတော့တွေ့ရတယ်လူတွေကိုကယ်ကျင်လို့လို့ရှိပြီးသားဘဝကနေပြီးတော့မရှိတဲ့ဘဝတွေကိုဆင်းလာတော့တွေ့ရတယ်အဲ့ဒါတွေဘာကြောင့်သူအဲ့လိုမလုပ်လဲဆိုတော့ချစ်ချင်းမြတ်တာပဲလူတွေဘဝမှာထားရှိတဲ့ဘုရားရဲ့ချစ်ချင်းမြတ်တာပဲအဲ့ဒီအကြောင်းကိုကျွန်တော်ကပြန်ပြီးတော့ပြောပြတဲ့အခါမှာ ဟိုဘူးမတိဘာမတိရဲ့လူတွေကြတော့လေသူတို့အတင်းသားဖြစ်စေခြင်းလို့သူတို့ကတခါတည်းဆုရှင်လက်ရှိနဲ့လူတယောက်ကိုတခါတည်းဒါအဲ့လိုမပြောတော့ဘောနော်ဒါပေမဲ့တကယ်တမ်းတည်သွားတဲ့လူကြတော့လေနည်းနည်းမာလာတယ်ကိုပစ္စည်းကနည်းနည်းဟိုစာအမှန်ကန်ဆိုတာတည်လာတဲ့ခါကျတော့ဈေးရောင်းတဲ့လူတွေလို့ပေါ့ခက်မှာမှာပဲအဲ့လိုဝဲခြင်းဝဲမဝဲခြင်းနဲ့ပြောစရာရှိတာကိုတာဝန်ချေပြောမယ်ဒါပေမဲ့အဲ့လိ
ကျွန်တော်အပါဝင်တခြားဖေးရမှုလို့ဆောင်တဲ့လူတွေကိုကျွန်တော်ဒီနေရာနေပြီးအနှူးညွတ်ကျွန်တော်မေတ္တာရပ်ခံပါတယ်။ဘာကြောင့်လဲဆိုတော့ဖေးရတခင်ရအမြတ်ဓမ္မချစ်ချင်းမေတ္တာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်လို့သူဒီလူလောကတွေကိုကြွလာတဲ့ခကြီးကလွယ်တဲ့ခကြီးမဟုတ်ဘူး။ဖယားဘဝမှာဖယားရဲ့ဘုံစည်းစိမ်ဖယားရဲ့ချမ်းသာခြင်းနဲ့နေတဲ့ဘဝကနေပဲလူရဲ့ကိုယ်ခန္ဓာတွေကိုဝင်လာတဲ့ခါမှာအကန့်အသတ်ဖြစ်သွားတယ်။ကျွန်တော်တို့ပို့ပြီးတော့နားလည်အောင်ပြောရမယ်ဆိုအခုကျွန်တော်ကလူဆိုတော့တော့ကျွန်တော်စာကလေးတစ်ယောက်ရဲ့ကိုယ်ခန္ဓာတွေကိုကျွန်တော်ဝင်သွားမယ်ဆိုလို့ရှိရင်ကျွန်တော်တက်မလွယ်တော့ဘူးတိမ့်ငက်တဲ့ရံကိုကျွန်တော်ကြောက်အောင်မယ်၄ခွာရံကိုကျွန်တော်ကြောက်အောင်မယ်လူဘဝတုန်းမှာကျွန်တော်ကအဲ့ဒါကျွန်တော်ကြောက်စရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်ကစာကလေးရဲ့ကိုယ်ခန္ဓာထဲမှာကျွန်တော်ဝိညာဉ်ဝင်သွားပြီဆိုလို့ရှင်စာကလေးနဲ့ပတ်သက်တဲ့ဒုက္ခတွေကျွန်တော်ကြောက်တော့မှာညက်အချင်းချင်းအနိုင်ကျင့်နေတယ်ကျွန်တော်ကြောက်တော့ဆိုတော့ဖယားဘဝကနေပြီးတော့လူရဲ့ကိုယ်ခန္ဓာတွေကိုဝင်လာတယ်ဆိုတာအဲ့ဒီလိုပုံစံမျိုးပဲခုနပထမအစိုးကျွန်တော်ပြောသလိုလူတွေကကိုရှိတဲ့ဘောကနေပြီးအကောင်းဆုံးဖြစ်အောင်ကြိုးစားကြတယ်။ဘာကြောင့်ဆိုကိုဘောကตายရခြင်းလို့ပညာသင်တယ်ဆိုတော့လေလက်ကကောင်းရပြီးတော့ကိုဘောကตายရဖို့လူကနေပြီးတော့တရားကျင့်တယ်ဆိုတော့လေကိုဘောကตายရဖို့ပြောဒီဒုက္ခဒဏ်တွေမခံနိုင်လို့ဆိုတော့သခင်ယေရှုခရစ်တော်ဖခင်ကျွန်တော်မို့ဖခင်ဖြစ်ပြီးသားဘောကနေပြီးတော့အဲ့ဒီဒုက္ခတွေလူတွေရဲ့ဒုက္ခတွေကိုခံပေးဖို့အတွက်ကိုလူရဲ့ကိုယ်ခန္ဓာထဲမှာသူဝင်လာတဲ့အခါမှာသူရဲ့နည်းနည်းနော်ချစ်ချင်းမြင်လာတဲ့သူဝင်လာတာမဟုတ်ဘူးအပျော်လာတာမဟုတ်ဘူးကောမျက်နှာကိုစရိတ်နဲ့ထွေးခံရတယ်ရောမစစ်သားတွေရဲ့လောကနဲ့မတက်ခင်မှာမျက်နှာကိုလက်မျက်နှာကိုဒီဥစ္စာအဝိနဲ့အုပ်ပြီးတော့လက်တီးနဲ့ထိုးပြီးတော့ဘသူထိုးလဲဆိုတာကိုပြောခိုင်းတယ်သူရဲ့သခင်ယေရှုကိုရိုက်တဲ့အခါမှာရိုက်တဲ့ဒုတ်ရဲ့ထိတ်မှာသူတို့ကငမားချိတ်တွေတတ်ထားတာအဲ့ဒီငမားချိတ်တွေရဲ့အသားကိုဝင်တယ်ဆိုလို့ရှိရင်အသားတွေအကုန်လုံးကဖွာပြီးတော့ထွက်တာအဲ့လိုမျိုးအဲ့ဒါမျိုးနဲ့အကြိုက်ခံရတယ်တည်ရအသေးစိုးနဲ့တည်တဲ့တဲမှာလဝါကရဲမှာတည်တာအင်မတန်မှရက်ဆက်ခြင်းနဲ့တည်ခြင်းဖြစ်တယ်အရက်ဆက်ဆုံးမှာဆိုတော့လူကိုခန္ဓာနဲ့သူဝင်လာတဲ့အတွက်ကြောင့်မလို့လူကိုခန္ဓာထဲမှာသူနှုတ်ဆက်ခြင်းခံစားခြင်းဖြစ်တယ်။ဒီခံစားခြင်းအရာတွေအားလုံးကလူတွေကိုဒီအပြစ်ငရေရနဲ့ရွေးနှုတ်ဖို့အတွက်လူတွေကိုအနာရောဂါနဲ့ရွေးနှုတ်ဖို့အတွက်လူတွေကိုကြင်ကျင်းကနေရွေးနှုတ်ဖို့အတွက်ကိုဘုရားကလုပ်ပေးခြင်းဖြစ်တယ်။ Legally purchase humanity by his blood is life.ဆိုတော့ကျွန်တော်အဓိကကျွန်တော်ပြောချင်တာဖယားမှုတော်ဆောင်တဲ့လူတွေအထူးသဖြင့်တရားတော်တကယ်တည်ပြီးတော့မှုတော်ဆောင်တဲ့လူတွေလူတွေကိုတရားဟောတဲ့အခါမှာစိတ်ရှိဖို့အတွက်ကိုကျွန်တော်ပြောချင်တယ်အဲ့လိုပြောတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းပါတယ်စိတ်ရှိဖို့အတွက်ကိုကမှန်တယ်ဆိုပြီးတော့ခက်မှန်မှန်နဲ့မလုပ်ဘဲနဲ့နှိမ့်ချတဲ့စိတ်နဲ့ပြောပြဖို့ကိုယ်တိုင်လည်းဘယ်ဘဝကအရင်လာလဲဆိုတော့ပြန်ပြီးတော့တတိယဖို့လိုတာပေါ့ကျွန်တော်တို့လည်းဒီလိုပဲဖယားကိုမယုံကြည်ခင်ဘဝတော့မှာဘာမှမျောလင့်ချက်မရှိဘူးမိဘစီမှာလည်းမျောလင့်ချက်မရှိဘူးပညာရေးမှာလည်းမျောလင့်ချက်မရှိဘူးဂုံပကာသနာလည်းမရှိဘူးဘာမှမရှိဘူးဘာမှမရှိတဲ့ဘဝကနေပြီးတော့ဖယားသခင်ကကိုယ့်ကိုဆွဲထုတ်ခဲ့တာကိုကိုယ်ပြန်မမေ့ဘူးလို့လေကိုလာခဲ့တဲ့ဘဝမှာနောက်တခြားလူတွေလည်းကိုရဲ့အရင်တုန်းကရှိခဲ့တဲ့အခြေအနေမျိုးမှာသူတို့ရှိတဲ့အခါမှာသူတို့ကိုမေတ္တာထားဖို့လိုတယ်သူတို့ကိုတီးခံဖို့လိုတယ်စိတ်ရှိဖို့လိုတယ်ကျွန်တော်ဒါကိုကျွန်တော်ပြောချင်နေဖြစ်တယ်ဆိုတော့ကျွန်တော်ပါဝင်ဖရားရဲ့အမှုကိုဆောင်တဲ့လူစစ်မှန်သောဖရားရဲ့အမှုကိုဆောင်တဲ့လူစစ်မှန်စွာယုံကြည်တဲ့လူတွေဟိုအတင်းသားလိုချင်လို့မျက်နှာချုံနေတာမဟုတ်ဘဲနဲ့တကယ်ပျောက်ဆုံးတဲ့ဝိညာဉ်ဖြစ်တယ်လို့လူတွေကိုဆက်ဆံတဲ့အခါမှာချစ်ချင်းမေတ္တာနဲ့ဘုရားသခင်ကလူတွေကိုချစ်တဲ့ need you
လူတွေကိုပြန်ပြီးတော့ချစ်ဖို့သခင်ယေရှုကိုယ်တိုင်ဗာပြောထားတယ်ဆိုတော့ငါဒီတင်တို့ကိုချစ်သည့်နီးသူတင်တို့အချင်းချင်းချစ်ကြလောဖခင်ရဲ့ချစ်ခြင်းမေတ္တာကိုပြောခြင်းဖြစ်တယ်တင်တို့အချင်းချင်းဖခင်ရဲ့ချစ်ခြင်းမေတ္တာနဲ့ချစ်ကြလောဆိုတော့ကျွန်တော်ဒီနေ့တိုက်တွန်းချင်တာအဲ့ဒါပါပဲအခုဖခင်အသုံးပြုတဲ့လူတွေဖခင်ကောင်းခြင်းမင်္ဂလာခံစားရတဲ့လူကိုဘယ်ဘဝလာလဲဆိုတော့ကိုယ့်ကိုပြန်ချင်းသဘောပေါက်ပါဒီရည်ကြည့်ခြင်းအပြင်ကိုယ်နဲ့ဘဝအတူတခြားလူတွေပေါ်မှာလဲစာနာသိရှိပြီးတော့ခရစ်တော်အကြောင်းပြောတဲ့အခါမှာချစ်ချင်းမေတ္တာအပြည့်နဲ့စိတ်ရွှေစွာဖြင့်ပြောနိုင်တဲ့သူအရောက်စီတိုင်းဖြစ်ပါစေလို့ဆုတောင်းပေးပါမယ်အရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေ